အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာစင်းရသားကောင်လေးတယောက်ဟာတအိမ်တက်တအိမ်ဆင်းပြီးသူကြောင်းတက်ဖို့အတွက်နွားနို့ကိုလိုက်ရောက်နေပါတယ်လိုက်ရောက်ရင်းနဲ့ဘိုက်ကစားလာတယ်နွားနို့ကစိတ်ယုံထုတ်ဖြစ်နေတော့ဟောက်တော့ရင်လဲပိုက်ဆံကပြီးစရာမရှိလူမိသွားရင်လဲအလုတ်ရှင်ကအလုတ်ထုတ်နိုင်တယ်လीဒါကြောင့်အိမ်တအိမ်မှာဝင်ပြီးတော့ရေတစ်ခွက်တောင်းတောင်းလိုက်ပါတယ်အိမ်ရှင်မကစင်းရသားကောင်လေးကိုကြည့်ပြီးကောင်လေးဘိုက်စာနေမှန်းကိုသိတော့ကောင်လေးရောင်းတဲ့နွားနို့ကိုဝယ်ယူပြီးဖန်ခွက်ထဲကိုထည့်ကကောင်လေးကိုတိုက်လိုက်ပါတယ်ကောင်လေးကဖြည်းဖြည်းချင်းတောက်ပြီးကျွန်တော်မှာအန်တီစီကအကျွေးဘယ်လောက်ရှိတယ်လဲလို့မေးတော့အင်ရှင်မကငါအကျွေးမှမရှိပါဘူးကလေးရဲ့လို့ပြန်ဖြေလိုက်ပါတယ်နောက်တစ်ခါကောင်လေးကပြောတယ်ကျွန်တော်အမေကမှာထားတယ်ဘယ်သူစီကမှဘယ်တော့မှအလကားမယူရဘူးတဲ့ဒီလိုပြောလိုက်တော့အင်ရှင်မကပြုံးပြီးအန်တီရဲ့အမေကလည်းအကျဉ်းသားတရားကြောင့်ဖြစ်လာတဲ့စေတနာစီကပိုက်ဆံမယူဖို့တင်ပြထားတယ်လို့ပြန်ဖြေလိုက်ပါတယ်ကောင်လေးကဒါဆိုရင်ကျွန်တော်ရဲ့နှလုံးသားကိုအရင်တီးပြီးကျေးဇူးတင်ပါတယ်ခင်ဗျာဆိုပြီးပြောလိုက်ပါတယ်ပြီးတော့အင်ရှင်မကိုတေချာကြည့်ပြီးနှုတ်ဆက်ပြီးတော့သူ့ရဲ့နွားနို့လေးကိုဆက်ရောင်းပြီးအိမ်ကိုပြန်သွားခဲ့ပါတယ်ဒီလိုနဲ့နေ့တွေတော်တော်ကြာသွားတော့အဲ့ဒီအင်ရှင်မဟာရုတ်တရက်အပြင်းဖျားပါတော့တယ်ယောဂါကလည်းရှာလို့မတွေ့ဆိုတော့မြို့ကြီးကိုပို့ပြီးအထူးကုဆရာဝန်ကြီးတွေစီမှာဈေးကူရပါလေအဲ့ဒီအချိန်မှာအထူးကုဆရာဝန်တဦးကအဲ့ဒီအမျိုးသမီးကိုတေချာကြည့်ပြီးချက်ချင်းပဲသူတက်ခဲ့သမျှပညာတွေနဲ့အစွမ်းကုန်ကုသပေးပါတယ်နောက်ဆုံးမှာတော့အင်ရှင်မဟာပြန်လဲကကျမ်းမာလာခဲ့ပြီးအင်ရှင်မရဲ့ယောက်ျားကတော့ကွယ်လွန်သွားခဲ့ပြီဖြစ်တဲ့အတွက်ကြောင့်ဆေးဘိုးတွေပေးဖို့အတွက်ငွေကိုသူ့ရဲ့ညီမဖြစ်တဲ့သူကအိမ်ကိုရောင်းပြီးဆေးဘိုးပေးဖို့ကိုအကြံပေးတယ်အင်ရှင်မကလည်းငါတက်နိုင်မှလည်းအဲ့ဒီလိုပဲလုပ်ရတော့မှာပေါ့ဆိုပြီးဆေးရုံကောင်တာမှာကြတဲ့တဲ့ငွေဘယ်လောက်ကျလဲဆိုတာကိုသွားမေးကြပါတယ်ကောင်တာမှာတာဝန်ရှိတဲ့သူတဦးကအဲ့ဒီအင်ရှင်မကိုစာရွက်လေးတစ်ရွက်သူ့ကိုထုတ်ပေးလိုက်ပါတယ်အဲ့ဒီစာရွက်ထဲမှာရေးထားတဲ့စာကတော့နွားနို့တစ်ခွက်ရဲ့တန်ဖိုးဆိုတဲ့စာသားလေးပဲဖြစ်ပါတယ်အဲ့ဒီအချိန်မှာသူမကသဘောပေါက်နားလည်သွားခဲ့ပါပြီသူမတစ်ချိန်လုံးကကူညီခဲ့တဲ့ကောင်လေးဟာလက်ရှိအချိန်မှာအထူးကုဆရာဝန်ကြီးဖြစ်နေတယ်ဆိုတာပါပဲဟုတ်ကဲ့ပါစေတနာဆိုတာအမြဲတမ်းရောင်ပြန်ဟပ်ပါတယ်ကိုယ့်ရဲ့စေတနာတွေသာမှန်ကန်နေပါစေနှစ်တွေလတွေဘလောက်ပဲကြာကြာရောင်ပြန်ဟပ်စေတယ်ဆိုတာကိုဒီဖြစ်ရလေးကတက်တည်ပြနေပါတယ်ဒါကြောင့်ကိုကတစုံတစ်ယောက်ကိုစေတနာထားတော့မယ်ဆိုရင်ဘယ်သူစီကမှဘာကိုမှပြန်မမျော်လင့်ပဲစစ်မှန်တဲ့စေတနာကိုသာထားကြပါလို့တိုက်တွန်းတိုက်ပြရစီလာခင်ဗျာနားဆင်နေတော့စာပေချစ်သူတဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်